ကိုတင်ဆက်ပေးမိတဲ့တဲ့ရင်တော့ဗကြံကာလအတွင်စူပူမှုများဖြစ်စေဖို့နိုင်ငံရေးပါတီများပူးပေါင်းဆောင်ရွက်မယ်ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဗကြံကာလအတွင်စူပူမှုများဖြစ်စေဖို့အတွက်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့နဲ့နိုင်ငံရေးပါတီ၂၉ခုတို့ပူးပေါင်းဆောင်ရွက်တော့မှာဖြစ်တယ်လို့ရခိုင်အမျိုးသားဒီမိုကရေစီအဖွဲ့အក္ခတာဦးအေးတအောင်က11 media group ကိုပြောကြားခဲ့ပါတယ်။ နောက်လာအတွင်းဖြစ် بوا ခဲ့တဲ့တတိပခါများနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့နဲ့နိုင်ငံရေးပါတီတွေမက်လာ26ရက်နေ့ကတွေ့ဆုံခဲ့ကြရမှာဒကြံကာလအတွင်းစူပူမှုတွေမဖြစ်စေဘဲနိုင်ငံရေးပါတီတွေကပူးပေါင်းဆောင်ရွက်ဖို့ထည့်သွင်းဆွေးနွေးခဲ့ကြတာဖြစ်ပါတယ်တတိပခါတွေမဖြစ်အောင်ဆောင်ရွက်ရမှာတကယ့်လုံးချုပ်ရေးကိုတော့တက်မတော်နဲ့ရဲတပ်ဖွဲ့ကအဓိကဆောင်ရွက်နိုင်တာဖြစ်ပြီးနိုင်ငံရေးပါတီတွေအနေနဲ့ပူးပေါင်းဆောင်ရွက်နိုင်မယ့်အချက်တွေကိုစဉ်းစားတဲ့အခါမှာ ရရှိလာတဲ့သတင်းချက်လက်တွေကိုအစိုးရစီပို့ပေးတာနဲ့အဓိကရုံးဖြစ်မဲ့အလားအလာရှိတဲ့နေရာမျိုးတွေမှာပူးပေါင်းဖြင်းစင်တာတွေကိုစောင်ရွက်ပေးနိုင်မှာဖြစ်တယ်လို့ဦးအေးတာအောင်ကဆိုပါတယ်။ဒါအပြင်အဓိကရုံးဖြစ်မလာအောင်ပြည်သူတွေကိုဟောပြောဖြောင်းဖြားပြောဆိုတဲ့အလုပ်တွေကိုလည်းလုပ်လို့ရမှာဖြစ်ပြီးတော့ပူးပေါင်းဆောင်ရွက်တဲ့နေရာမှာနိုင်ငံရေးပါတီတွေအတ္တိအချညှိနှိုင်းထားတာမျိုးမရှိဘဲကိုလာယာနိုင်ယာကိုလှုပ်ရှားမှဖြစ်တယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။ လတ်ရှိမှာဒကြံကာလအတွင်စုပူးမှုများမဖြစ်စေဖို့အတွက်ရန်ကုန်တိုင်းဒေသကြီးအဆိုရအခွဲ့နယ်နိုင်ငံရေးပါတီများပူးပေါင်းဆောင်ရွက်သွားရမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးမြင့်စွေကပြောကြားခဲ့ပါတယ်